26ရက်နေ့လ2026ရက်နေ့ပါနော်အဲ့နေ့မှာကျွန်တော်တို့စွန့်ကပ်ပွဲလေးရှိပါတယ်ဒါကတော့နေကြီးကြီးမင်းတကယ်ချင်းမိတ်ဆွေပရိုက်တာအဖွဲ့ကနေပြီးတော့လူရှင်များကိုစားတော်ရောက်လူတော်မြေမှာဖြစ်ပါတယ်ဒီပါမောကုသိုလ်ဆိုလို့ကုသိုလ်ရှင်ဆိုလို့ရှိရင်ကိုမင်းစားမန်းနေနဲ့တင်ပြဖြစ်ပါတယ်ကိတ်ပြင်းမိသားစုဖြစ်ပါတယ်ဘုန်းတော်တို့ရက်ွက်ကနေအမြဲလူနေကြပါဒါပဒိန်ကြီးမြို့နယ်ရှန်ကင်းတောင်အတက်လန်းနားမှာရှိတဲ့အောင်ဒုက္ခမိဘမဲ့ကြောင်းအတွက်ကိုတွားရောက်လူရန်ပေးမှာဖြစ်ပါတယ်ဒါအထုပ်ကခလုံးတစ်ယောက်တစ်ခုလုံးမှာအမှဆိုကလေး120ခန်းရှိပါတယ်ဒါကိတ်ပြင်းမိသားစုကိုမင်းစားဦးမန်းနေနဲ့တင်ပြရနေပြီးတော့လူပေးတာဖြစ်ပါတယ်ဒါမနေ့ပြန်အောင်တွားရောက်လူရန်ပေးမှာဖြစ်ပါတယ်အောင်ဒုက္ခမိဘမဲ့ကလေးများစောင့်ရှောက်ရေးအကြောင်းအတွက်ကိုတွားရောက်လူရန်ပေးမှာဖြစ်ပါတယ်ဒါကတော့တွားရောက်လူရန်ပေးမှာဖြစ်ပါတယ်ကလေးတွေကို26ရက်နှစ်လ2026ရက်နေ့မှာတွားရောက်လူတန်းပေးမှာဖြစ်ပါတယ်စွန့်ကပ်ပွဲအတွက်ကိုတွားရင်းနဲ့ခါရဲလူပေးမှာဖြစ်ပါတယ်လူရှိမိသားစုကျမ်းမာပါစေချမ်းသာပါစိတ်ချမ်းသာကိုကျမ်းမာနဲ့ပြည့်စုံပါစေသိရကတဲ့သိရကတဲ့ဒုက္ခတွေကြောင်းကြကတဲ့ကင်းခြင်းပါစေဘေးရန်လည်းကင်းပါစေ